အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ knowledge corridor ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စိုးသွမ်းဘီရင်တွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်စိုးသွမ်းတယ်ဆိုလို့အာနာကိစ္စရက်တစ်ခုတည်းတင်မထင်လိုက်ပါနဲ့နော်စိတ်ထင်ရရှောက်လုပ်တတ်တာကလည်းရှိပါသေးတယ်ဗျတမိုင်းထဲမှာတော့ဒီအဲ့ဒီလိုစိတ်ထင်ရရှောက်လုပ်တတ်တဲ့ဘီရင်တွေရှိနေတာပေါ့ဗျမြန်မာပြည်မှာလည်းရှိခဲ့ဘူးပါတယ်မြန်မာပြည်ကအကြောင်းတွေကိုတော့နောက်ပိုင်းမှာတင်ဆက်ပေးသွားပါမယ်ဘယ်လိုဘီရင်တွေကအယူထပြီးလှုပ်ချင်ရလှုပ်ခဲ့တယ်လဲဆိုတာတင်တို့သိချင်ကြမယ်ထင်ပါတယ်အချို့ဘရင်တွေကတော့တင်တို့တီးပီးသားဖြစ်ပါလိမ့်မယ်ဘယ်လိုပဲဖြစ်ဖြစ်ဒီစီဇန်လေးကိုချစ်ပြီးဒီဘရင်တွေဒီလိုယူခဲ့တာပါလားဆိုတာသိနိုင်တာပေါ့ဗျာဒီတော့ဘယ်လိုဘရင်တွေကဘယ်လိုအပြုမူတွေဘယ်လိုလုပ်ရက်တွေနဲ့သမိုင်းတွင်အောင်ယူသွက်ခဲ့တယ်လဲဆိုတာတင်ဆက်ပေးလိုက်ပါတယ်စီဇန်လေးမစခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်เนาะကျွန်တော်တို့ channel မှာ Facebook page နှစ်ခုရှိနေပြီးသင်နှစ်သက်ရာ page ကို like and support လုပ်ပေးထားနိုင်ပါတယ်ဒါအပြင်ဗီဒီယိုအသစ်တင်တိုင်းသိရအောင်လို့လည်းခေါင်းလောင်းပုံလေးကိုနှိပ်ပေးထားပါအောင်နော်ဗီဒီယိုတွေကိုမြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာရောမအင်ပါယာကြီးရဲ့နီရို1ဘီရင်ဟာသူမရှိတော့ရင်ရောမမျိုးကြီးပျက်စီးတော့မီသူမသေးခင်ရောမမျိုးအပြတ်သွားတာကိုမြင်ကျင်ခဲ့တယ်ဆိုပြီးမီးရှို့ဖျက်ဆီးကရောမစောင်းလီတေးနဲ့ထိုင်ကြည့်နေခဲ့ပါတယ်ဣဂျီရဲ့ဖာရိုတစ်ဘရင်လဲစီသိမ့်ကြိုက်ပါတဲ့တပတ်ကိုသူ့အစားတောက်နဲ့တွဲဖက်စားတောက်ဖို့စီ16ပိတ်တာအသုံးပြုတဲ့အင်္ဂလန်ကဝင်းစတာချာချီအင်ကိုတွားလေတော့သူကြိုက်တဲ့စီဘူးလေးတွေတွေ့တော့မနေနိုင်မထိုင်နိုင်အောင်အာတီတာနဲ့ခိုးယူလာတဲ့ဒါကိုချာချီကသိပေမဲ့ဘရင်တပားရဲ့ဂုဏ်သိက္ခာအတွက်ပြုံးယုံပြုံးနေခဲ့တာပါသရုပ်ထမြောက်ရုရှားဇာပင်အီဗန်လေးကလည်းတမျိုးတပားသားဖြစ်ပါတယ်သူလက်ထက်မှာစပွဲတွေမရှိလို့ပြင်းတယ်ဆိုပြီးသူတိုင်းပြည်ကလူတွေကိုအုပ်စုနဲ့ချမ်းခွဲစစ်တိုက်ခိုင်းတဲ့အီဗန်လေးဟာလက်ရှိခေတ်ရုရှားကိုစတင်ပြောင်းလဲစေခဲ့တဲ့ဘရင်တစ်ပါးဆိုလည်းမမှားပါဘူးကက်စတီယန်ပြည်နယ်ရဲ့အရှင်အက်ဂရီဂျိုအန်နာဟာတိတ်ချောတိတ်လှတယ်သူ့အလှဟာကြော်ကြတယ်သူ့ရဲ့အလှနဲ့လိုက်ဖက်တဲ့ပြင်သစ်မင်းသားဖိလစ်ဟာသူ့ချင်ရဖြစ်လာတယ်ဖိလစ်ဟာလည်းတိတ်ချောတိတ်ဖြောက်သူတို့ဟာတယောက်လှကိုတယောက်ချီးမွမ်းရင်မူရင်တဦးနဲ့တဦးမထီရမတို့ရဖြစ်ကြတဲ့ဒါကြောင့်သူတို့မှာလင်ကိစ္စမှာအခက်အခဲရှိလာတယ်။မတိရမကင်ရဖြစ်နေတာကြောင့်မင်သားဖိလစ်ကိုအခြားမင်းမပြိုများနဲ့အိတ်ဆက်စီတဲ့။ဂျာတော့ဂျိုအန်နာဟာလည်းတကူရေးစိတ်တစားတွေဖြစ်နောက်ဆုံးထွက်ပေါက်ဖြစ်မင်သားဖိလစ်ကိုသူကိုယ်တိုင်အဆုံးစီရင်ဖြစ်ခဲ့တယ်။တရုတ်မင်းအင်ပါယာရဲ့ဘရင်ဆူဟောင်ဆောင်ကျတော့လေတမျိုးတပါးသားပါ။သူ့ဘဝမှာဘရင်တပါးဖြစ်လာခဲ့ပေမဲ့ဘရင်ဖြစ်ခြင်းစိတ်လုံးလုံးမရှိ။နန်းတွင်ကိုလည်းတော်ယုံနဲ့မကတ်နန်းအပြင်မှာတာမန်လူတယောက်လိုအရက်တောက်တယ်မူတယ်ယူတယ်မိမပြိုများနဲ့အပျော်ပါလိုက်စားပြီးတမန်လူတဦးဖြစ်နေတာဘဝကိုနှီးကုန်းချုပ်ခဲ့တယ်ဟော်လက်ချင်းပြည်ရဲ့တတိယမြောက်အစ်ကရစ် Black Dracula ဟာလည်းအော်တိုမန်အင်ပါယာကိုဖျော်တော့စစ်အောင်နိုင်ပြီးချင်းအော်တိုမန်စစ်သားတွေကဖင်ကနေတလင်ထိုးပြီးထောင်ထားတဲ့အိမ်တော်ကိုပြန်ရောက်ချင်းသူအာဒီတာဖြစ်လာတဲ့လူတွေသွေးကိုတောက်ပြီးအောင်ပွဲခံခဲ့တယ်နောက်1898ခုနှစ်မှာအိဗရာဟမ်ဘရန်စတိုကာဆိုတဲ့ဝိတုစာရေးဆရာကဘလက်အကြောင်းရေးတဲ့အခါကွန်ညွတ်မီဒရက်ဂူလာဆိုတဲ့ဗမ်ပိုင်ယာဆန်ဆန်ဇက်ကောင်တစ်ကောင်ဖြစ်ဖန်တီးခဲ့ပါတယ်။အဂရီမင်ကာလီဂူလာဟာလည်းယူသွတ်တဲ့မင်းတပါဖြစ်ပါတယ်။သူဟာမိသားစုတစ်ခုလုံးကိုတတ်ဖြတ်ပစ်ခဲ့တယ်။ဘာကြောင့်တတ်တယ်ဆိုတာကိုအကြောင်းပြချက်မပေးခဲ့ပါဘူး။မိသားစုတွေကအသက်စနစ်ရွယ်ကလေးမကိုအရန်လှလို့မုန်းတယ်ဆိုပြီးမရင်းကျစ်တတ်ခဲ့တာနောက်ဆုံးပါ။အင်္ဂလန်ဂျော့ဘရင်၃ရဲ့အကြောင်းကိုရုပ်ရှင်ရိုက်ထားတာတောင်ရှိပါတယ်။Charles 9လိုပဲရက်ဆိုင်နောက်ွယ်မှာသူ့ဘဝကိုအဆုံးသတ်သွားခဲ့တာဖြစ်ပါတယ်။သူရထားတဲ့အမွေတွေကိုလည်း American Colony တွေကယူဆောင်သွားခဲ့ပါတယ်။အင်္ဂလန်ရဲ့ Henry VI ဘရင်ကလည်းတမျိုးတစ်ပုံယူတာပါပဲ။သူယူတာကသူ့မိမကိုနာမည်ကျော်ပြီးဆောင်ယူခဲ့ရတာကြောင့်သူ့မှာပဝင်မြင့်တဲ့ရောဂါရခဲ့တာပါ။သူမလုံနိုင်တာမရှိသေးလို့စိတ်ယူဝင်ခဲ့တာပါ။ဒီစိတ်ကိုမထိနိုင်ခဲ့တာကြောင့်နန်းတော်တစ်ခုလုံးပျက်စီးခဲ့ရတာပါ။ပြင်းသစ်ချားပြင်းကိုဟာစနူတီဘရင်လို့အမည်သတ်မှတ်ပေးထားတဲ့နန်းသွေးဆက်ကလေးကိုဘာမဟုတ်တဲ့ဒေါသလေးတစ်ခုနဲ့နန်းတွေမှာတပ်ပစ်ခဲ့တာပဲဖြစ်ပါတယ်အခုအကြောင်းလေးမှာတင့်အနေနဲ့ဘယ်ပြင်းကအယူဆုံးလို့ထင်သလဲဗျတင့်ထင်မြင်ချက်ကို comment မှာပြောပြပေးခဲ့ပါဦးနော်အခုလို့ဗဟုသုတရစရာအစီအစဉ်ကောင်းတွေကိုကြည့်ရှုနိုင်ဖို့ကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါဦးနော်ကဲနောက် video လေးမှာပြန်လည်ဆုံတွေ့ကြမယ်ဗျာ